Kabamoga tadana yu masih dia lo yang ini tidak yang
Serena desa ngamane bidu nomure pria
Ya
kain kiman to belia to diulo payada bono. Ibu to chong zone ido no koto nyeswa paya. Ido leye rehansa to kongu mami tunya konglong ido no koto nyeswa paya ko. Terido, terido mato di gidyo nyando le sombo yui. Seko kado wangi nyeswa paya. Sing the love.
Along that the one he bore my sin, the Lord comes on hand and say, come, turn my head up. Hello. ဒါကမုန်နေကလောဇောကနတောဝံတောအပေါ်နိုင်တာဒီတော့သူပြုရေရှုနိုင်တော်တာဒီကိုပြည်ဒုမာဤတော့သူနဲ့ဂျမတ်တော်ဟာအလုံးရဲ့အပေါ်မှာမေတ္တာကရုဏာတတိတဲ့တည်ရေတာဒီကိုပြည်ဒုအောင်ထားနိုင်ခဲ့ဖျားဖြစ်လာတောဂနိမြောကောင်းစွာထားနိုင်မှာဤတော့ပြည်စီရဲ့သို့တည်း အနန္တသင်္ဇယံဘိယံဒီဂိဟိသင်္ဇံလူစီယံဒီမကောင်းသောအာယုန်၌လည်းကောင်းအနိတိစအလိုမရှိအပ်ဒီမကောင်းသောအာယုန်၌လည်းကောင်းသင်္ကမ္မပြန်စီလို့တော့မသိငတံလူစီနိုင်မဆိုင်ပိုင်နိုင်ပြုနိုင်ပါဤတော့အဲဆိုဤမိမိဒီကိုယ်ရဲ့မြင်ခဲ့တွေ့ခဲ့တရားနာခဲ့တဲ့ဘုရားဆိုတာ တတ္တဝါဒီဘုမ္မာကောင်းစွာစိတ်ချကောင်းကောင်းနဲ့အလုံးပေါ်မှာကရုဏာမေတ္တာကရုဏာတပြည့်တည်းတည်ကြီးရဲ့ထားနိုင်ရဲ့လားမိတ်ဆွေကြီးရဲ့ဘုရားဆိုတာအလုံးလူတွေနဲ့ဒီမြတ်မာဒီတတ္တဝါဒီဘုမ္မာစိတ်ချကောင်းစွာမေတ္တာကရုဏာတပြည့်တည်းတည်ကြီးရဲ့ ထားနိုင်မယ်ထားနိုင်မှဘုရားစေဘုရားမှဖြစ်တယ်သူကြည်ညိုတဲ့သူပေါ်မှာခါမကြည်ညိုတဲ့သူပေါ်မိတ္တာကရုဏာမထားနိုင်ဘူးဆိုရင်ဘုရားစေဘုရားမှမဟုတ်ဘူးဘုရားစေဘုရားမှဆိုတာကြည်ညိုတဲ့ပုဂ္ဂိုလ်တွေကိုရောမကြည်ညိုတဲ့ပုဂ္ဂိုလ်တွေကိုရောအလုံးပေါ်မှာစိတ်ချပြီမေတ္တာကရုဏာစိတ်ချတပြည့်ရဲ့ တဏီရဲ့ထားနိုင်မှဘုရားစေဘုရားမှန်တဲ့ကြည်ညိုတဲ့သူရောမကြည်ညိုတဲ့သူရောသာတော်လေးရဟုလာရောနောက်ပြီးတော့ရှင်ဒီဝတ္တပေါ်ရောဣကုလိမာလာပေါ်ရောဩခိစိနာဇီရိစီဘောမနတ်ဘောမနတ်တို့ရှင်ဒီဝတ္တတို့ ဒီကုလိမာလာတို့သာတော်ရဟုလာအာလုံးအလုံးကိုတို့ဘုရားတပြည့်တဲ့တဏီတဲ့မေတ္တာကရုဏာထားနိုင်တဲ့ဘုရားချစ်တဲ့သူဘောမုန်းတဲ့သူဘောကြည်ညိုတဲ့သူဘောရောမကြည်ညိုတဲ့သူဘောရောအာလုံးဘယ်လိုထားနိုင်ရမလဲတပြည့်တဲ့တဏီတဲ့အကုန်လုံး ထာနိုင်မှဘုရားစေဘုရားမှန်အဲ့နောက်ပြီးတော့ကာမဝိတ္တတို့ဗျာပါဒဝိတ္တတို့ဝိဟိနဝိတ္တတို့အဲ့လိုကာမဝိတ္တရှိသေးသလားဗျာပါဒဝိတ္တဒီကောရှိသေးသလားဝိဟိနဝိတ္တဒီကောရှိသေးသလားကာမကုန်ခံစားခြင်းနဲ့ဝိတ္တဗျာမာရှိသလားတဲ့ ญาณตวิเตสิ่งเจสิ่งเจสิ่งโสราดีก็สิดล่ะวิเหตวิเตตัญญะจีนเนเนเนไอ้โลวิเตโจดีก็สิดล่ะเมไอ้โลเมก็ทีก็บาเปลี่ยนทีลงสุกามวิเตและไม่สิดอกญาณตวิเตและไม่สิดอกวิเหตวิเตและไม่สิดอกนิคัมมวิเต ကာမဂုဏ်တို့ဒီနဲ့စိတ်တွေကုန်ကုန်သွားပြီအဝိဟိတဝိတ္တရဘာနာစိတ်ရဲ့အပြာပါစိတ်မပြတ်တော်ဘူးစိတ်မညစ်တော်ဘူးစိတ်မဆိုးတော်ဘူးဝိဟိတဝိတ္တကတပ္ပဉ္စီလေးတယ်ဆိုတော့အဝိဟိတဝိတ္တမတပ္ပမငင်းသေးတော်ဘူးဖယားဆိုတာကာမဝိတ္တလည်းမရှိတော့ ဖျားဆိုတာဝိဟိတဝိတ္တလည်းမရှိတော့နောက်ပြီးတော့ပြာပါဒဝိတ္တဝိဟိတဝိတ္တကာမဝိတ္တအဲ့ဒီလိုဝိတ္တမျိုးတွေကာမဂုဏ်ခံစားခြင်းနဲ့စိတ်ရှိတော့စိတ်ကြည်စိတ်ဆိုတဲ့အကျံစီမျိုးတွေနဲ့ဖျားမှာရှိတော့ဘူးတပြတ်ရင်းတဲ့နေနဲ့စိတ်မျိုးတွေနဲ့ဖျားမှာမရှိတော့ဘူးမိတ်ဆွေကြီးရဲ့မိတ်ဆွေကြီး ကိုယ်ရဲ့တွင်ရဲ့ကြုံရဲ့ဘုရားဟာကာမဝိတ္တကင်းရဲ့လားတပည့်
Sehingga
ဖြစ်ပါတယ်မိတ်ဆွေကြီးရေ
Yeah.
Chama chana, bao nhiêu đôi sen nạm nhẹ dồn, y nhạc lạc.